Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Great Learning Center Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ကျွန်တော် Learning Center ရဲ့စာပုဒ်ကလေးကတော့ Learning Teaching and Sharing ဖြစ်ပါတယ် Learning သင်ယူမယ် Teaching ပြန်လည်သင်ကြားပေးမယ် Sharing ပြန်လည်မျှဝေပေးမယ်ဆိုတော့စာပုဒ်လေးပဲဖြစ်ပါတယ်ဒါဆိုရင်ဒီနေ့မျှဝေပေးမယ်အကြောင်းအရာလေးကဘာလဲဆိုရင် English language ကိုမြန်ဆန်နဲ့မှန်ကန်နဲ့လွယ်လွယ်ကူကူနဲ့ဘယ်လိုမျိုးလေ့လာကြမလဲဆိုတော့အကြောင်းအရာလေးပဲဖြစ်ပါတယ်အဲ့ဒီအကြောင်းအရာလေးကို how can we learn English language quickly how to learn English easily ပဲဖြစ်ပါတယ်ဒီနေ့ကမှာ language တွေကို self-study လုပ်တာအများများပါတယ် English language Chinese Thai etc. Japan language ပေါ့နော်ဒီ line ပေါ်မှာတွေ့နေရတာ Japan language ကလည်းအရင်ကိုတိုးတက်သင်ယူနေကြတယ်ပေါ့နော် Thai Chinese အရင်လည်းများပါတယ်ဒါပေမဲ့ English language ဟာယနေ့တဲ့ထိတိုင် global language တစ်ခုဖြစ်နေသေးပါဒါကြောင့်မို့ English language ကိုတော့လုံးဝမဖြစ်မနေလေ့လာသင်ယူသင့်ပါတယ် English language ကိုတော့အမြဲတမ်း improvement ဖြစ်အောင်လေ့လာရပါမယ် Child language တွေကအခုမှစပြီးတော့လေ့လာတာဖြစ်ပေမဲ့ English language ဆိုတာကိုယ့်ရဲ့အတန်းအလိုက်ပေါ့နော်သူငယ်တန်းတွေကကိုရီးယားသင်ခဲ့ရတယ်အလယ်တန်းဆိုလို့ရှိရင်တော့ဒါ grammar တွေထိသင်ပြီးပြီအထက်တန်းဆိုလို့ရှိရင်တော်တော်လေးကို English language ကိုထဲထဲဝင်ဝင်သင်ပြီးနေတဲ့သူတွေဖြစ်မှာပါပွဲရ educated ဆိုလို့ရှိရင်တော့အများကြီး English ကိုလေ့လာပြီးပြီပေါ့နော်ဒါကြောင့်မို့လို့ဘာသာစကားကိုပဲလေ့လာသည်ပဲဖြစ်စေလေ့လာနေသည်ပဲဖြစ်စေEnglish language ကတော့အမြဲတမ်းကို improvement ဖြစ်အောင် self-study လုပ်ရမယ်လုပ်တဲ့ language တစ်ခုလို့ဆရာတော့ယူဆပါတယ်ဒါဆိုရင်ဒီနေ့ခေတ်မှာ self-study လုပ်ရတာအများများတယ်ရှင်းမှာလည်း guideline ပေးတဲ့သူမရှိဘူးဆိုရင် English language ကတခါတလေကြာရင် English ကခက်လားဆိုတော့လည်းမခက်ဘူးလွယ်လားဆိုတော့လည်းမလွယ်ဘူးကျောင်းသားတွေရှိတယ် English ကမခက်ဘူး Okay ဒါဆိုလို့ရှိရင်သူတို့question တွေမေးမယ် test တွေလုပ်ခိုင်းတယ်ရလားဆိုတော့လည်းမရဘူးဒါကြောင့်မို့ကျတော့ English စာဒီကိုနဲ့အမြဲတမ်းကင်းကွာလို့မရတဲ့အရာတစ်ခုဖြစ်နေတဲ့အတွက်ကြောင့် English language ကမဖြစ်မနေကတော့လုံးဝကို improvement ဖြစ်အောင်လုပ်တာတဲ့အရာတစ်ခုလို့ယူဆပါတယ်ဒါဆိုရင်ဘယ်လိုလုပ်မလဲပေါ့နော် daily life မှာလုပ်စရာတွေရမ်းများနေတယ်ဆိုပါစို့ဒါဆိုရင် daily life ကိုပို့ပပဖြတ်တန်းရင်းနဲ့ English စာတွေကိုဘယ်လိုလေ့လာကြမလဲနံပါတ်1အချက်က read everything we can get our hands on read everything အရာတိုင်းကိုဖတ်ပါ we can get our hands on ငါတို့ရဲ့လက်မှာရနိုင်တဲ့အရာတိုင်းကိုဖတ်ပါဆိုတော့လက်ကမ်းကွာမှာတွေ့လာတဲ့အရာတိုင်းဟာ English pattern နဲ့ရေးထားရဲဆိုရင်ဖတ်ကြည့်ပါ new feed တွေ social media ကမှာဆို new feed တွေတချို့ site တွေဆိုလို့ရှိရင်အမြဲတမ်း English language နဲ့ပဲရေးထားတယ် post တွေတိုင်းမှာ English language နဲ့ပဲဒါတွေကိုဖတ်ကြည့်ပါနောက်တစ်ခုက audio post တွေ English to English audio post တွေ English to translation တွေတချင်နားထောင်နေဆိုရင်တော့မှ English ကနေပြီးတော့မြန်မာကို translate လုပ်ထားတယ်တချင်တွေကိုဦးစားပေးနားထောင်ပါ movie ကြည့်ရဆိုရင်တော့မှ movies တွေမှာ English ကနေမြန်မာဘာသာကိုမှန်ကန်ပြန်ထားတဲ့ movie တွေကိုအဓိကထားပြီးတော့ကြည့်ပေးပါဒါဆိုလို့ရှိရင်ကိုနဲ့လက်လန်းမိသမျှ short story တွေဖတ်မယ် magazine တွေ newspaper တွေ journal တွေ literature တွေအားလုံးကိုဖတ်ပြီးတော့ကိုယ့်ရဲ့လက်ကမ်းကွာမှာရရှိနိုင်တဲ့ read everything အင်္ဂလိပ်နဲ့ပတ်သက်တာတွေကိုဖတ်ကြည့်ပါ okayဖတ်တဲ့အခါမှာ scan နဲ့ scheme နဲ့အရင်ဆုံးဖတ်ကြည့်ပါ general overview ရအောင်လို့နောက်မှာကိုယ်နဲ့စိမ့်သက်နေတဲ့ vocabulary expression တွေကိုထုတ်နှုတ်ပါဒါဆိုလို့ရှိရင်ကိုယ့်ရဲ့လက်ကမ်းကွာမှာရှိသမျှအခုပဲ Facebook ကိုသွားကြည့်လိုက်ပါpost တွေမှာ English တွေပဲရေးထားတဲ့တငယ်ချင်းတွေရှိတယ်ဆိုရင်တော့ see first လောက်ထားလိုက်ပေါ့နော် okay နောက်တစ်ခုက actively take note of new vocabulary and expression actively ပါတယ် actively ဆိုတော့တော်တော်လေးကို take note write down ရေးချပါဘာတွေလဲဆိုရင် new vocabulary and expression ကိုနဲ့စိမ့်နေတဲ့ကိုနဲ့
မကျွမ်းဝင်တဲ့ vocabulary ရဲ့ expression တွေကိုကျမတို့ကခြာရေးထားသင့်ပါတယ်အဲ့ဆိုရင်နံပါတ်2က actively take note on new vocabularies and expression write down လို့ပေါ့နော် notebook တစ်ခုထားပြီးတော့အမြဲတမ်း write down ခြာရေးပါနောက်နံပါတ်3ချက်က talk with real life human and native speaker ဆိုလိုချင်တာက native speaker တွေနဲ့ရအောင်စကားပြောပါ native speaker တွေနဲ့မရနိုင်ဘူးဆိုလို့ရှိရင်လည်း YouTube မှာ native speaker တွေပြောတဲ့ဟာတွေရှိပါတယ် Oxford channel တွေနောက်တစ်ခုက teacher Leaks ရဲ့ channel တွေ teacher Lisa ရဲ့ channel တွေဆိုရင် speaking and speaking to speaking English to English အဲ့လိုမျိုးတွေပြောသွားတာပေါ့နော်ဒါကြောင့်မို့လို့ native speaker တွေရဲ့ speaking တွေနားထောင်ကြည့်ပါ native speaker တွေနဲ့ပြောလို့ရအောင် try ကြည့်ပါမှတ်ဖို့က subscribe to podcast or YouTube channel in English ကိုက language ကိုတော့ improvement ဖြစ်ချင်တာ language ကိုတော့ learning လုပ်ချင်တာဒါပေမဲ့ entertainment နေမှာပဲသွားပြီးတော့ညမျောနေတယ်ပေါ့နော်ချင်းနေနားထောင်နေတယ်ပေါ့နော်game movie ကြည့်နေမယ်ပေါ့ဆိုရှိသဖြင့်ပေါ့နော်ဒီခေတ်ကြီးတော့လိုက်မမီဘူးအရာအများကြီးမသိဘူးအဲဒါတော့ကိုသိတာတော့ entertainment ပဲပေါ့ movie တွေကိုပဲကြည့်ပြီးတော့ language ကိုတော့လေ့လာခြင်းနဲ့ movie တွေမှာပဲထိုင်ပြီးတော့အချိန်ကုန်နေတဲ့ဟာတာကားတွေကြည့်နေတယ်ဆိုရင်လည်းကိုယ့်အတွက်အဆင်မပြေဘူးဒါကြောင့်မို့ YouTube channel တွေ blog တွေ podcast တွေမှာ English လို့ရေးထားတဲ့ channel တွေ English channel တွေဆိုရင် subscribe လုပ်ပါ subscribe လုပ်ရင်တို့အသစ်တင်နေဆိုလို့ရှိရင်တက်လာတယ်ဒါဆိုလို့ရှိရင်ကိုကသမင်းချိုင်ရင်းနဲ့သမင်းစားရင်းနဲ့ရေချိုးရင်းနဲ့ဒီတို့ရဲ့အသစ်တွေကိုတင်ထားသမျှလေးတွေပို့သမျှ lecture လေးတွေကိုနားထောင်လို့ရပါတယ်ဒါဆိုရင် subscribe to podcast or YouTube channel in English နောက်တစ်ခုက go blog နိုင်ငံရဲ့အကြောင်းဥသွားပါနိုင်ငံရဲ့အကြောင်းဥသွားရင်တော့သိကြတယ်စနပါတီဖြစ်စေမပါတီဖြစ်စေ tourist တွေနဲ့နိုင်ငံခြားသားတွေနဲ့တွေ့တော့ကိုက tourist ဖြစ်နေဆိုပြောရမှာပဲလေနောက်တစ်ခုကကျတော့ native speaker တွေနဲ့စကားပြောဆိုတဲ့အချက်မှာအရင်တော့ကတော့ချယ်ရိုခေတ်တုန်းကအကြောင်းတက်တုန်းကတော့ရွှေဒဂုံဖျားပေါ်သွားလိုက်တယ်ဒါဆိုရင် tourist တွေအများကြီးတွေ့တယ်တိမတီသွားနှုတ်ဆက်ပေါ့နော်သွားနှုတ်ဆက်တဲ့ခါကျရင်လည်းသူတို့ဘက်ကအရန်ကိုယဉ်ကျေးမှုရှိပါတယ်ကိုပြောနေတာမှားနေတာမှမဖြစ်ဘူးပေါ့နော်မလောက်ဘူးပေါ့နော်မားနေတာမသိမသားလေးပြင်ပေးသွားတယ် tourist တွေကဒါကြောင့်မို့စကားပြောတဲ့နေရာမှာ discover နဲ့တွားပြီးတော့စကားပြောရမယ့်အချက်ကမခက်ပါဘူးအခုနောက်ချင်းဒီကောင်းရင်ပကံသွားပေါ့နော် okay use our friends ပြီးရင်ကျမတို့ရဲ့တငယ်ချင်းတွေကိုအသုံးချပါကျမတို့ရဲ့တငယ်ချင်းကိုအသုံးချပါဆိုတော့အသုံးချတာတော့မဟုတ်ဘူးနော် use အသုံးပြုပါဆွဲခေါ်ရမှာပေါ့ကိုတယောက်တည်း speaking နေတွန်းနေပြီးတော့ကိုတယောက်ရဲ့ language ကအရင်မဲ့ improvement ဖြစ်နေလို့လည်းအဆင်မပြေဘူးကိုယ့်ရဲ့ဘီနာလေးကိုဆွဲပြီးတော့ခေါ်ပါ speaking ကြီးပြောကြည့်ပြီးလို့ရှိရင်ဒီ task တွေပြောထားတာရေးထားတာတွေတယောက်နဲ့တယောက် recheck ပြန်လုပ်ကြည့်ပေါ့နော် use our friends နောက်တစ်ခုက ask a lot of questions ဘာသာတစ်ခုပဲဘာသာစကားတစ်ခုပဲဖြစ်စီမြည်သည့်အတတ်ပညာကိုပဲဖြစ်စီကျမတို့က question တွေရှိမှတိုးတက်တာဖြစ်ပါတယ် ask a lot of question အင်္ဂလိပ်စာကိုလေ့လာတဲ့အခါမှာလည်း question တွေများမေးရမယ် question တွေမေးစင်တဲ့အခါဆိုဘယ်ဆရာတော့မေးရမှန်းမသိဘူးဆိုပြီးတော့ worry မဖြစ်ပါနဲ့ channel တွေမှာမေးပါ channel တွေမှာ YouTube channel တွေမှာ comment တအားလို့ချိန်ရတယ် comment တအားလို့ချိန်ကြတော့ comment မေးပြီးတော့ comment နဲ့မေးတယ်ဆိုလို့ရှိရင်လုံးဝYouTuber တွေကအရန်ကိုဖြေမှာပါမသိရင်တော့မှစူးစမ်းပြီးတော့ဖြေလိုက်မယ်နောက်တစ်ခုက classroom တွေမှာသွားမေးလို့ရပါတယ် share channel မှာလည်း comment ချက်ပြီးတော့မေးနိုင်ပါတယ်လုံးဝဖြေပြီးပါတယ် okay ignore မလုပ်ပါဘူးနောက်တစ်ခုက take a leaf from the star take a leaf from the star ကိုstar လို့ခင်ထားတဲ့လူတွေပေါ့နော် idol တွေပေါ့ Taylor Swift တို့ Selena Gomez တို့နောက် Charlie Puth တို့ရှယ်ကြိုက်တာဆိုရင်တော့ချက်မာပေါ့နော်ချက်မာရဲ့ဆောင်ပုတ်တီတို့ချက်မာရဲ့ interview တွေတို့ဆိုအရန်ကြိုက်တယ်အဲ့ဒီမှာဆိုတော့ English စာနဲ့ထူတယ်နောက်တစ်ခါ Selena Gomez ပေါ့နော် Selena Gomez ဆိုလို့ရှိရင် interview တွေမှာဆိုအရန်ကိုရိုးရှင်းတဲ့သူဖြေတာတွေကလူဝင်းလည်းနားလဲတယ်ကိုရီလည်းနားလဲတယ်ဒါကြောင့်မို့ဒီ star တွေရဲ့ coding series တွေ interview တွေကနေပြီးတော့လေ့လာပါတခြားseries ကိုဒီတိုင်းကြီးဖတ်နေရတာထက်ဆိုင်သူတို့ရဲ့ပြောစကားလေးတွေသူတို့ရဲ့ interview လေးတွေကကိုယ့်ရဲ့ခေါင်းထဲမှာပို့ပြီးတော့ဆွဲပါတယ်တူတူနဲ့လူရင်းတူရှင်ဆွဲတာပေါ့နော်။ Okay နောက်တစ်ခုက start with what we really need
ကိုပါလူလဲဆိုတော့အမြဲတမ်းဆန်းစစ်ပါအမြဲတမ်းကိုယ့်ရဲ့ personal ဘိုင်းကိုအမြဲတမ်းချရည်တာကျမဆိုမနေ့ကချရည်တယ်ကိုစပြီးတော့မွေးတဲ့ခုနှစ်ကနေအခု2000ဟိုအထိပေါ့နော်နောက်ပိုင်းထိအောင်အကုန်ချရည်တယ်အဲ့ကကြတော့ဘယ်နှစ်မှာဘာဖြစ်တယ်ပေါ့နော်အရင်တင်ရှားဖြစ်တဲ့ဟာတွေချရည်ရပေါ့နော်နောက်ဘယ်တော့မှပြောရှင်ခဲ့ရတယ်ပေါ့အဲ့မျိုးပေါ့ကိုအမြဲဆန်းစစ်တာအဲ့ကကြတော့ခြုံငုံလိုက်ပြီးတော့ဆိုတော့ငါဘာလုပ်တင်လဲပေါ့ငါ YouTube မှာရှက်ကျူးဆွဲရပေါ့နော်ဘယ်နှစ်ရက်မှာဗီဒီယိုတစ်ခုတင်တယ်လဲဘယ်လို class ကိုဖွင့်ပြီးတော့ဘယ်လို run တင်တယ်လဲဒါပေမဲ့ကျမတို့တခုသတိထားမှာမနေ့ပြန်ဆိုတာမသိကြကျမတို့လုံနိုင်တဲ့အချိန်ဒီမှာပြစ္ဆုတ်ပံမှာပဲကောင်းအောင်လုပ်လို့ရမယ်ဒါကြောင့်ပြစ္ဆုတ်ပံမှာကောင်းအောင်လုပ်နေပါတယ်မနေ့တော့ဆိုလဲအဋ္ဌံတစ်ခုဝင်လိုက်တယ်ပေါ့နော်တန်ဖိုးထီကိုဘယ်လောက်ရွတ်မယ်ပေါ့ဒါကတော့ကိုယ့်ဝုဒ္ဓဘာသာမို့လို့လေတခြားခရစ်ယာန်တွေအစ္စလာမ်တွေဆိုလို့ရှိရင်လည်းကိုယ့်ရဲ့ယုံကြည်ရာပေါ့နော်ဒီ religion လောက်တာတော့ကိုယ်တွေကိုအမြဲတမ်း checking ပေါ့နော် checking သွင်းတာပါပဲကို checking သွင်းတာဆိုတော့ဒါကြောင့်မို့ start with what we really need ကျမတို့ဘာလို့လဲဆိုတော့ language တင်မှာမဟုတ်ပါဘူးဒီဘဝထဲမှာလည်းဘာလို့လဲဆိုတာကိုအမြဲဆန်းစစ်နေရပါမယ်ကျမတို့မှာသူများလိုအပ်ချက်တွေကိုကျမတို့အမြဲတွေးနေတာကိုလိုအပ်ချက်တွေအများကြီးရှိပါတယ်ဒီကိုလိုအပ်ချက်တွေကိုပြုရင်ပြောင်းလဲရင်စူးစမ်းရင်ထိန်းသိမ်းရနဲ့သွားမှာဖြစ်တဲ့အတွက်ဒီ language ဘိုင်းမှာလည်းလိုပါပဲ step with what really need ကျမတို့လိုနေတာက vocabulary ဘိုင်းလား vocabulary ဆိုရင် vocab တွေကိုကြည့်မယ် slang တွေကိုလေ့လာမယ် now grammatical ဘိုင်းလား grammar တော့လုပ်ရင်းမေးမယ်ဒါပေမဲ့အများအားလုပ်နေလို့ရှိရင်လုံးဝမမေ့တော့ပါဘူးတစ်ခုနဲ့တစ်ခုဆက်လည်းရှိတယ် reading ဘိုင်းလားဆိုရင် reading ဖတ်မယ် writing ဘိုင်းလားချရင်းမယ်ကိုယ့်ရဲ့ daily activity တွေ daily life တွေကို diary သဘောနဲ့ချရင်းမယ်ပေါ့ဒါကလည်းကိုယ့်ရဲ့ဘာလို့လဲဆိုတာကို start လုပ်ပြီးတော့ action ထားလို့ရမှာပါပဲနောက်တစ်ခုက don't get ourselves when we are downကိုယ် depression ဝင်သွားတဲ့အချိန်တွေရှိတယ်ခါတလေကျ depression ဝင်အောင် line နေလို့ပဲ wave တွေလို့ပဲ depression ဝင်လိုက် impression ဝင်လိုက်ဖြစ်နေတဲ့အရာတွေရှိတယ် depression ဝင်နေတဲ့အချိန်ခါမှာလဲကို reject မလုပ်လိုက်ပါနဲ့ကျမတို့ကို reject လုပ်နိုင်တာကျမတို့ကိုအောက်ဆုံးထိအောင်ဆွဲချနိုင်တာဘယ်သူမှမရှိဘူးကျမတို့ကိုယ်တိုင်ပဲရှိတယ်ကိုအစိုးဆုံးလုပ်နိုင်တာကိုယ်တိုင်ပဲဒါကြောင့်မို့လို့ကိုက depression ဖြစ်နေတာမှာကိုအမြဲတမ်း reject မလုပ်လိုက်ပါနဲ့ English language နဲ့ပတ်သက်ပါစေတခြား language တွေနဲ့ပတ်သက်ပါစေကိုယ့်ရဲ့ဘဝတစ်ခုလုံးနဲ့ပတ်သက်ပါစေဘယ်လိုပဲဖြစ်ဖြစ် English စာလေ့လာတဲ့နေရာမှာလည်းစိတ်သက်ကြနေနေတာမှ English newspaper လေးတစ်ခုဖြစ်ဖြစ် English literature လေးတစ်ခုဖြစ်ဖြစ်ထားကောက်ကိုင်းလိုက်ပါကောက်ကိုင်းပြီးတော့ဖတ်ကြည့်လိုက်ပေါ့နော်ကျွန်တော်ဆိုလို့ရှိရင်ငယ်တုန်းက10တန်းဖြစ်ပြီးခါစားကျောင်းကလည်းတက်ရသေးဘူးအဲ့တော့ကဗာလေးညာလေးတော့တက်နေတယ် speaking နဲ့ grammar လေးတော့တက်နေရပေါ့နော်အိမ်သားလေးမှာတက်နေတယ်အဲ့ဒီခါကျတော့ကိုကလေအိမ်မှာအလုပ်လုပ်ရတယ်အိမ်မှာအလုပ်လုပ်တော့လေဥပမာပေါ့တခုခုလုပ်ရင်းနဲ့ဆိုလို့ရှိရင်လေဒီ English စာကိုဖတ်နေတယ်အဲ့ဆိုဟိုပါပေါ့နော်ဒါပေမဲ့ဖတ်နေတယ်ဆိုတော့သူများအမြင်တော့ဟာစာမွေးလည်းမရှိဘူးဖတ်နေတဲ့ဒီကောင်မလေးကအစာတွေလောက်ဖတ်နေတယ်ပေါ့နော်နည်းနည်းထူးဆန်းမှာပေါ့နော်ဒါပေမဲ့နောင်ကိုလေ့လာတဲ့အခါမှာစာတွေကိုလေ့လာတဲ့အခါမှာဒီဟာ director ဖြစ်စေပါတယ်ခုလူတွေကပြောမယ်ပေါ့နော်ကို history ဖြစ်နေ history လုပ်နေတဲ့ကာလမှာအလောက်ခွင့်အတွက်လည်းမဟုတ်ဘူးပေါ့နော်စံမွေးလည်းရှိရမဟုတ်ဘူးစာကိုဒီလောက်ကြီးဖတ်နေတာဘာကြောင့်လဲလို့ကြည့်ချင်လဲကြည့်မယ်ပြောချင်လဲပြောမယ်ပေါ့မကြည့်ဘူးဆိုရင်တော့မှမပြောဘူးဆိုရင်တော့မှကြည့်ချင်လဲကြည့်ကြလိမ့်မယ်ပေါ့ဒါတွေကို don't care ပါကိုယ့်ရဲ့လမ်းကိုရှောက်ပါကိုယ့်ရဲ့ attention ကိုကို focus လုပ်ပါတခြားသူတွေကိုတော့မကြည့်ပါနဲ့ဒါကြောင့်မလို့ဒီနေ့10ကျဲမျှဝေတဲ့အဲမှာ read everything we can get our hands on လမ်းမိသမျှကိုဖတ်ပါ new feed တွေဖတ်ပါ blog တွေဖတ်ပါ forum တွေဖတ်ပါ newspaper တွေဖတ်ပါ short story ဖတ်ပါ literature တွေဖတ်ပါ etc. Actively take note of new vocabulary and expression write down ချရင် actively load မြန်ဆန်မဲ့ချရင်ချိန်ဆွဲလိုက်နဲ့ delete ဖြစ်သွားတာနဲ့ဒါသည် not for done အလုပ်ကမပြီးတော့
Now number 3 talk with real fluent and native speaker native speaker တွေနဲ့စကားပြောနိုင်အောင်ကြိုးစားပါမပြောနိုင်သေးရင်လည်း speaking နေနားထောင်ပေါ့ပြောချင်တယ်ဆိုရင်တော့ဖျားပေါ်သွားပေါ့နော်ရွှေကုန်းဖျားပေါ်လို့ပကံလို့နောက်ဆိုရင်လည်း tourist တွေနဲ့ပြောခွင့်နေရလာအောင်ပါနောက်တစ်ခုကအခု line ပေါ်မှာလည်း native speaker တွေပေါ့နော်ဟိုဘက်မှာတကယ်နေနေတဲ့တကယ်ချင်းတွေရှိပါတယ်တချို့ဆိုလို့ရှိရင် UK မှာအခြေချသွားတဲ့လူတွေရှိတယ်သူတို့ဆိုလို့ရှိရင်လည်းဒါ native speaker ဘိုင်းဖြစ်သွားတယ်ပေါ့နော်သူတို့ ਨੇ ပြောကြည့်ပါတယ်ငါတို့သိခဲ့ပြီးတော့ပြောပြပါဆိုပြောကြည့်ပေါ့နော် Number 4 subscribe to podcast or YouTube channel in English နဲ့ပတ်သက်တဲ့ channel တွေကိုကိုက like တွေ subscribe တွေပေးထားပါအဲ့ဒီကနေလေ့လာရင်ကနေပြီးတော့ကိုကလည်းပြန်ပြီးတော့သင်ပေးနိုင်တယ် language lecturer တယောက်ထိဖြစ်လာမယ်ဆိုတော့ဒီကိုယုံကြည်ချက်ထားပါ good blog နိုင်ငံရဲ့ခြားတွေကိုတောင်းနိုင်အောင်ကြိုးစားပါဒါကြိုးစားနေတယ် use our friends ကိုယ့်တငယ်ချင်းတွေကိုအသုံးပြုပါကိုယ့်တငယ်ချင်းတွေကိုလည်းဆက်ခေါ်ပြပါပေါ့နော်ကိုယ့်တငယ်ချင်းတွေကိုလည်း participation လုပ်ခိုင်းမှာပူးပေါင်းဆောင်ရွက်ပါဝင်ပြီးတော့ဒီ language ကိုလေ့လာအောင်ကိုကဆက်ခေါ်ပါ ask a lot for question တွေအများနဲ့မေးပါ question တွေအများနဲ့မေးပါဘာကြောင့်ဒါသုံးရတာလဲအများနဲ့ question ရှိနေမှလူကတူတက်တာ question မေးပါဟုတ်တရက်တည်းဟုတ်ပြီတစ်ချက်ပြောရတော့ဟုတ်ပြီ okay ဆိုပြီးတော့ကောင်းနေစရာမလိုပါဘူးလက်ခံစရာမလိုပါဘူးအများနဲ့ question ကိုမေးပါ take a leaf from the star ကိုယ့်ရဲ့ idol တွေစီကနေတည်ပါကို idol အဖြစ်သတ်မှတ်ထားတာဘာတူလဲပေါ့နော်ချက်ဆိုချက်မရဲ့အဆိုမိတ်နေဆိုအရင်ကြိုက်တယ်ဒါချက်မကိုအများနဲ့နားထောင်နေဆိုတာချက်မနဲ့အတူတူနေရတယ်အောင်မြင်သူတွေနဲ့အတူနေထိုင်မှာဒါကတော့ English နဲ့မဆိုင်ပေါ့နော်အောင်မြင်သူတွေနဲ့အတူနေထိုင်မှာသွားနေခိုင်းတာမဟုတ်သူတို့ရဲ့အဆိုမိတ်တွေကိုအများနဲ့နားထောင်နေပါအများနဲ့သူတို့ရဲ့ appearance တွေ image တွေကိုကြည့်နေသူတို့ရဲ့ image တွေကိုယ်စီမှာရောက်လာတယ် okay ဒီလိုပဲအောင်မြင်မှုဆိုတာတော့တကူရတာပဲနောက်တစ်ခုက start with what we really need start with what we really need ကိုတကယ်အစစ်မှန်ကိုလိုနေတဲ့ဟာအနေစတင်မှာကိုဘာလိုရလဲ speaking လိုရလား listening လိုရလား writing လိုရလား vocabulary လိုရလား slang တွေလေ့လာမှာလား phrase verb တွေလားဘာလို့လဲအဲ့ရနေပြီးတော့ကိုစလုပ်ပါ don't get ourselves while we are down depression ဝင်နေတာကိုreject မလုပ်ကြလိုက်ပါနဲ့ကိုမစွန့်ပြစ်လိုက်ပါနဲ့ကိုလည်းမလွတ်လိုက်ပါနဲ့ကိုအမြဲတမ်းနဲ့မြင့်တင်ထားပါကိုအမြဲတမ်းယုံကြည်ချက်ထားပါကိုအမြဲတမ်းချစ်ခင်ပါကျတို့ကချစ်ဆုံးလူ3ယောက်တို့ချစ်ဆုံးလူ2ယောက်တို့ချစ်ဆုံးလူကိုရေးချပါဆိုလို့ရှိရင်သူများအရင်စဉ်းစားမိရမလားသူများအရင်စဉ်းစားမိအဖေမေချစ်သူတသမီ sister ပေါ့အဲ့လိုမျိုးဖတ်ရင်နဲ့ကိုကတော့လေကိုပဲရေးစဉ်းစားတယ်ဒါကြောင့်မို့ကိုချစ်ပါကိုချစ်မှာပဲအဲ့ဒါတွေ selfish ကိုပြောတာမဟုတ်နော်ကိုချစ်မှာပဲသူများကိုချစ်တယ်မှာဒါကြောင့်မို့ကိုမလွတ်ချပါနဲ့ကိုမစွန့်ပစ်ပါနဲ့ကိုလေးစားပါမျက်နှာပါတမိုးထားပါကိုလေးစားမျက်နှာတမိုးကိုတမိုးထားနိုင်အောင်လဲကိုပြုရင်ပြောင်းလဲပါပြစ္ဆုတ်ပံအကောင်းဆုံးဒီစားပါ okay အဲ့ဆိုဒီ subject ကိုမျှဝေလိုက်တဲ့အတွက်အကျိုးတစ်စုံတရာရှိတယ်လို့ခံစားရတယ်ဆိုရင်ဒီချက်ရဲ့ဒီ share လုပ်တဲ့ video clip လေးကို like and subscribe လေးပေးဖို့တောင်းဆိုချင်ပါတယ်နောက် video မှာတော့ share ကမနေ့က H power speed ရဲ့ and detail nouns and pronoun ကို video clip လေးလုပ်နေပါတယ်အဲ့ video clip လေးမှာပြန်လဲဆုံတွေ့ကြမယ်လို့ညွှန်လင်းနေဒီ video clip လေးကိုအဆုံးသတ်လိုက်ပါရှင်